အားလုံးပဲမင်္ဂလာပါ Computer Basics Online Class ကနေကြိုဆိုပါရစေဒီနေ့ကတော့ Day 29ဖြစ်ပါတယ်ဒီနေ့29ရက်မြောက်နေ့မှာ Microsoft PowerPoint ကိုအသုံးပြုပြီးတော့ HD video တစ်ခုဘယ်လိုပြုလုပ်ရမလဲဆိုတာကိုသင်ပေးသွားမှာဖြစ်ပါတယ်ဒီ PowerPoint ကိုသုံးပြီးတော့ video ပြုလုပ်တာဟာလုံးဝကိုအရေးသေးကောင်းမွန်တဲ့ video တစ်ခုရရှိသည့်အထိပြောပြပေးသွားမှာဖြစ်ပါတယ်PowerPoint နဲ့ video ပြုလုပ်တာဟာ screen recording software တွေကိုသုံးစရာလည်းမလိုပါဘူး။ပြီးတဲ့အခါမှာတော့ video ရည်သွေးကောင်းမွန်ရန်အတွက်ပြုလုပ်ပြီးသား video ကိုပြန်လည်ပြီး format ရှာရခြင်းဆိုတဲ့ဒုက္ခကလည်းကင်းဝေးစေပါတယ်။ဒါကြောင့်မလို့အရန်ကိုကောင်းမွန်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ PowerPoint မှာ slide တွေထည့်ထားရမယ်ပေါ့နော်။အဲဒီ slide တွေထဲမှာကိုယ့်ရဲ့ဒီ content ပေါ့နော် text တို့ photo တို့ကိုကျွန်တော်တို့ကနေပြီးတော့ထည့်ထားရမှာဖြစ်ပါတယ်။ text တို့ photo တို့ကိုထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာtransition ဆိုတာမှာဒီ transition ဆိုတာမှာ transition ကိုရွေးပေါ့နော်ပြီးရင် animation လေးတွေရွေးမယ်ကိုယ်စိတ်ကြိုက်သတ်မှတ်ပြီးစမ်းကြည့်ပေါ့နော်စမ်းကြည့်အားလုံးကကိုယ်စိတ်ကြိုက်ဖြစ်သွားပြီအဆင်ပြေပြီဆိုတဲ့အခါမှာကျွန်တော်တို့စပြီးတော့ slide show ကိုကျွန်တော်လုပ်လို့ရတယ်ပေါ့နော်ဟုတ်ပြီအဲ့လိုဆိုတဲ့အခါကျတော့ကျွန်တော်တို့ဒီမှာဒီ button လေးတစ်ခုကဝင်နေတယ် sorry ကျွန်တော်ဒါလေးကိုပြတ်လိုက်မယ်နော်ဒီ button လေးကအရင်ဟာမှာပါနေတာညဖြတ်လိုက်ပြီကဲဟုတ်ပြီဒါငကိုလောက်ထားပြီးသားဟိုပါပေါ့နော် slide ကလေးကဲဒါလေးကို video လုပ်ပြမယ် video လုပ်မယ်ဆိုတော့ slide show တက်ကိုသွားမယ်အဲ့ဒီမှာကျွန်တော်တို့ set up ဆိုတဲ့ group ရှိတယ် set up group ထဲမှာကျွန်တော်တို့ record slide show ဆိုတာရှိတယ်အဲ့ဒါပြီးတဲ့အခါဒီမှာ option နှစ်ခုရှိတယ်အစ1 2ရှိသလောက်ပေါ့နော်အစကနေစပြီးတော့ record လုပ်မှာလားဒါမှမဟုတ် click ရှာထားတယ်အခုဆို number 4ပေါ့နော်ဒါမှမဟုတ် number 2ပေါ့ click ရှာထားတဲ့နေရာကနေ record လုပ်မှာလားဆိုပြီးအစကနေ record လုပ်မှာဖြစ်တဲ့အတွက် start recording from beginning ဆိုတာကိုရွေးလိုက်မယ်ဒီမှာဘာတွေ on ထားမလဲဘာတွေဖွင့်ထားမလဲလို့ပြောတယ်ကျွန်တော်ဒီမှာဒီ slide and animation timing မလို့ရှိမှုဆိုဖြုတ်လို့ရတယ်ပြီး start recording ဆို recording လုပ်နေပြီနော်ဒီမှာဟုတ်ပြီဟိုတစ်ခုပြီးတစ်ခုဒါပြသွားလို့ရတယ်သင်သွားလို့ရတယ်အားလုံးပြီးသွားပြီဆိုတဲ့အခါမှာကိုယ့်ရဲ့ဗီဒီယိုလေးကိုကိုယ်ကနေပြီးတော့ပိတ်လိုက်ရုံဒါဆိုရင်ပြီးသွားပြီဒါဗီဒီယိုလုပ်လိုက်တာလွယ်လွယ်လေးပဲဘာမှမခံဘူး slide show တွေတစ်ခုပြီးတစ်ခုပြပြီးသွားရင်ပြီးသွားပြီပြီးရင်ကျွန်တော်တို့ဒီမှာ file ဝင်သွားမယ် file နဲ့က save app ဆိုတာရှိတယ် save as မှာ save နေရာကိုရွေးကျွန်တော် desktop ကိုရွေးမယ် file name ပေးရှင်တာပေး save as type မှာကျတော့ကျွန်တော်တို့ရွေးရမယ်ရွေးစရာနှစ်ခုရှိတယ် MPEG-4 ရဲ့ဒီ Windows Media Movie ရဲ့ MPEG-4 ကကြတော့ကျွန်တော်တို့ဒီကွန်ပျူတာတိုင်းမှာမဖတ်ဘူးကျွန်တော်တို့ဒီ player တွေမှာမှဖတ်တယ် Windows Media Video က Windows Media Video ကကြတော့ကျွန်တော်တို့ကွန်ပျူတာမှာလည်းဖတ်တယ်ဟိုဟာဒီမှာလည်း DVD writer တွေမှာလည်းဖတ်တယ်ပေါ့နော်အဲဆိုတော့ဒီမှာကွန်ပျူတာမှာသုံးမှာအဓိကဖြစ်တဲ့အတွက် Windows Media Movie ကို Windows Media Video ကိုရွေးလိုက်မယ် MPEG-4 video ကကြတော့ကွန်ပျူတာတွေမှာမရအောင်ကျွန်တော်တို့ DVD writer တွေမှာရလိမ့်မယ် Windows Media Video ရွေးမယ်ပြီးတော့ save ကိုနှိပ်လိုက်မယ်ဒါဆိုရင်ဒီအောက်မှာကြည့်လိုက် creating video ဆိုပြီးသူ video လုပ်နေပြီနော်အဲဆိုခဏလေးစောင့်မယ်ဟုတ်ပြီအခုဆိုရင်ကျွန်တော်တို့ဒါ video လုပ်ပြီးသွားပြီပေါ့နော် video လုပ်ပြီးသွားပြီဆိုရပြီဒီကောင်လေးကိုကျွန်တော်တို့ minimize လုပ်ထားမယ်ပိတ်ရှင်နဲ့ပိတ်လိုက်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာလုပ်လိုက်တဲ့ video desktop ပေါ်မှာရောက်သွားပြီဖွင့်ကြည့်ကြမယ်ဒီမှာ video လေးရနေပြီနော်ဒီမှာ okay ဒါ video ကျွန်တော်တို့လုပ်လိုက်တဲ့ video လေးကိုကိုကနေပြီအားလုံးပဲဒီနေ့ဖော်ပြပေးခဲ့တဲ့သင်ခန်းစာနဲ့ပတ်သက်လို့နားလည်လိမ့်မယ်လို့ထင်ပါတယ်နားလည်တဲ့အတိုင်းလဲကောင်းစွာအသုံးချနိုင်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်